တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်လည်ကြိုးလိုက်ပါတယ်ကျွန်တော်နေ့ဆက်ပေးမယ့် Anime ကတော့ Demoslayer Season 3ရဲ့ Episode 2ပဲဖြစ်ပါတယ် Episode 2ရဲ့အစမှာတော့ Tokido ကကလေးတယောက်စီကနေတောက်ကိုတောင်းနေခဲ့တယ်အဲကလေးနာမည်ကကိုတက်စုဖြစ်ပြီးကိုတက်စုကတောက်ကိုမပေးတာကြောင့် Tokido ကကိုတက်စုကိုရိုက်လိုက်ပြီးလက်ဘင်းကိုကင်ကချုပ်ထားလိုက်တယ်အဲ့ဒါကိုမြင်တဲ့တန်ချီလိုလဲကိုတက်စုကိုချုပ်ထားတဲ့ Tokido ရဲ့လက်ကိုကင်ပြီးဖယ်ဖို့လုပ်ခဲ့ပေမဲ့မဖယ်နိုင်ခဲ့ဘူး Tokido ကသူ့ရဲ့လက်ကိုလွတ်ဖို့ပြောပြီးတန်ချီလိုကိုတစ်ချက်ကျွေးလိုက်တယ်အဲ့ဒါကြောင့်တန်ချီလိုလဲလက်ချသွားခဲ့ပြီး Tokido ကတော့တန်ချီလိုကိုအဲ့လောက်ရေချင်တဲ့အခုဒီတက်ရှင်နေသေးတာဟာအန်အောင်ဆရာပဲလို့ပြောခဲ့တယ်အဲ့မှာ Tokido ကတန်ချီလိုရဲ့တက်တာထဲကနေဒီမွေးအနံ့ကိုရတာကြောင့်ကန်ချီဖို့လို့တော့တန်ချီတိုကတိုကီတိုရဲ့လက်ကိုရှိုက်လိုက်ပြီးမထီနဲ့လို့ဩပြောခဲ့တယ်။အဲနောက်မှာတော့တိုကီတိုကတောက်ကိုဆက်တောင်းနေခဲ့ပြီးတန်ချီတိုကလည်းဆက်နောက်ရှက်နေတာကြောင့်တန်ချီတိုကိုမေးအောင်လုပ်လိုက်တယ်။တန်ချီတိုပြန်တတိရလာပြီးတိုကီတိုကဘယောက်သွားလဲမေးလိုက်တော့ကိုတက်စုကသူ့တော့ပေးလိုက်တာကြောင့်ထွက်သွားပြီလို့ပြောခဲ့တယ်။တန်ချီတိုကကိုတက်စုတော့ကိုပေးလိုက်ရတဲ့အတွက်စိတ်မကောင်းဖြစ်နေခဲ့ပြီးကိုတက်စုကတော့သူ့ကိုကူညီခဲ့လို့ကျေးဇူးတင်ကြောင်းပြောပြတယ်။အဲနောက်မှာတန်ချီတိုကတော့ကိုတိုကီတိုကဘာလို့တောင်းနေတာလဲလို့မေးလိုက်တော့ကိုတက်စုကသူ့ရဲ့ဖိုးဘွားနဲ့ပြုလုပ်ခဲ့တဲ့ဓာတ်သမားအယုတ်ကတော့ပါမှလို့ရှာလို့ရမှာဖြစ်ပြီးအဲဒီအယုတ်မှာတိုက်ခွက်ပေါင်းတရာရှစ်ခွက်ရှိတာကြောင့်တိုကီတိုကအဲအယုတ်နဲ့လေ့ကျင့်မလုပ်နေတာပြောင်းသိလိုက်ရတယ်။သူတို့ကအဲ့လိုစကားပြောနေတုန်းမှာပဲဓာတ်တန်ချလို့အတန်လိုက်အစီတော့ကြည့်လိုက်တော့တိုကီတိုကဓာတ်ရုံနဲ့တခိုက်နေတာကိုတွေ့လိုက်ရပြီတန်ဂျီရိုကတော့ဟာရှီယန်နဲ့ရှင်တိုက်နိုင်တဲ့ဓာတ်ရုပ်ကိုကြည့်ကချီကျူးနေခဲ့တယ်။ကိုတက်စုကတော့သူ့ဘဝလိုခဲ့တဲ့ဓာတ်ရုပ်ကအရန်ကောင်းတာကြောင့်သူကမပြတ်စည်းစေချင်ကြောင်းနဲ့သူကအခုထိဓာတ်ရုပ်ကိုမပြတ်တတ်သေးတာကြောင့်တောက်ကိုမပေးချင်ခဲ့တာလို့ပြောပြခဲ့တယ်။သူကအဲ့လိုပြောနေတုန်းမှာပဲတိုကီတိုရဲ့လက်ချက်နဲ့ဓာတ်ရုပ်ကပြတ်စည်းသွားခဲ့ပြီးကိုတက်စုလည်းစိတ်ထိခိုက်ကအဲ့နေရာကနေပြေးထွက်လာခဲ့တယ်။အဲ့ဒါကြောင့်တန်ဂျီရိုကကိုတက်စုရဲ့နောက်ကိုလိုက်ပြီးနှစ်သိမ့်ကကိုတက်စုကိုအယုတ်စီပြန်ခေါ်လာခဲ့တယ်။သူတို့နောက်ပြန်လာတဲ့လမ်းမှာပဲတိုကီတိုကသူ့ရဲ့ဓာတ်ချိုးသွားလို့အယုတ်လက်ကဓာတ်ကိုယူလာတာကိုတွေ့လိုက်ရပြီးအယုတ်ကိုတော့ကြည့်လိုက်တော့လက်တစ်ဖက်ပြက်နေတာကိုတွေ့လိုက်ရတယ်။သူတို့ကအယုတ်ရဲ့တက်ကိုအမြန်လှည့်လိုက်ပြီးကောင်းကောင်းစမ်းကြည့်လိုက်ကအယုတ်ကလှုပ်ရှားနေသေးတာကြောင့်တန်ချီတိုကတော့စိတ်အေးသွားတယ်။ကိုတက်စုကတော့တန်ချီတိုကိုတိုကီတိုထက်တောင်အောင်လုပ်ပြီးသူ့တို့လက်စားချေပေးဖို့ပြောလိုက်ကအယုတ်နဲ့ချခိုင်းခဲ့တယ်။တန်ချီတိုကတော့အစောပိုင်းမှာအသေးချိတ်ခံနေရတဲ့အပြင်ကိုတက်စုကလည်းသူ့ရဲ့ကိုမနိုင်မချင်းအစာမကျွေးတာကြောင့်တန်ချီတိုလည်းလွန်အားနေကဘဝကူးတဲ့အိမ်မက်တွေပါမှတ်သွားခဲ့တယ်။恐ろしいほどの運動量の中သူအိမ်မက်ကပြန်လို့လာတော့သူ့ရဲ့အနံ့ခံစွမ်းရည်ကပူကောင်းလာခဲ့ပြီးအဲ့ဒါကိုအုံချက်ကကိုတက်စုရဲ့ခွင့်ပြုချက်နဲ့အတူအယုတ်ရဲ့ခေါင်းကိုဖျက်နိုင်ခဲ့တယ်အဲ့ချိန်မှာပဲအယုတ်ရဲ့ခေါင်းကပြုတ်ချသွားခဲ့ပြီးအယုတ်ရဲ့ကိုယ်ထဲကနေဓာတ်ချောင်းထွက်လာတာကိုတန်ချီရိုတို့ကမြင်လိုက်ရပြီးအံ့ဩနေကြတယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်